ကျွန်တော် Bangkok ပရာထိုင်းနားမှာနာမည်ကြီးဘယ်ညာခောက်ဆက်ဆိုင်ပိုင်းရှိကျွန်တော်တို့နေတဲ့နေရာနဲ့ဒါအကြီးမဟုတ်ဘူးအဲ့နဲ့နေတဲ့ဆိုတာဒီမှာဝင်စားမလို့ဒီစိတ်မစင်းခင်ဒီမှာတော့ဒီတို့ YouTuber တွေလာရိုက်တာများတယ်တို့ Bangkok က10ဒီလိုဟာလို့ဆိုင်the best တုံရန် in Bangkok လို့ရေးထားတယ် special menu ရရှိတယ်။အဲမှာတော့စေဒီပုံကြီးအများကြီးချိန်ထားတယ်။ဆိုင်ရတော့တေးသေးတယ်။ရုပ်တွေတော့ထည့်အေးမာလိုက်တာပူကြည့်လိုက်တာတော့ဒီမှာထိုင်းမီတီရှိအဲ့ဒါမာလိုက်ခဏတော့ဒီကိုပင်းညုံမာလိုက်ပစုံကိုပင်းလေးကြော်နောက်ပြီးတော့သူတို့ရဲ့တုံရန်ခောက်ဆွဲရယ်နောက်ပြီးတော့ခောက်ဆွဲအတုပ်တစ်မျိုးရှိတယ်အဲ့ဒါမာလိုက်the best တုံရန်ပုံလူတွေ Bangkok menu ရတော့လေးစုံပြောပြရတော့အဆန်မစားတော့ဒီအချိုးဟာမာလိုက်ပြီးတော့အဝါလည်းယူရရတယ်ခောက်ဆွဲတွေယူရတယ်အားမျိုးချမ်းပြီးတော့ယူရတယ်ဒီ mass try ရှိ mass try ရတာယူလိုက် and noodle with brown and shrimp sauce ဒီsauceနဲ့တုပ်ထားတဲ့ခောက်ဆွဲကြော်တဲ့ဟာတွေ bon appetit spring roll မှာလိုက်တာဒါတို့ထိုင်းရစေရီလေးလာထားရပုံတွေအများကြီးကျွန်တော်ခုမှဟာဒါ new favorite အားရရရောက်တုံရန်ခောက်ဆွဲတယ်ရခောက်ဆွဲတုပ်ဒီကပဇွန်ပေါ်ပြန်ရင်စမ်းကြည့်စောမတူပဲစမ်းကြည့်ဒါစောနဲ့တုပ်တာအောက်ပဲတုပ်လို့ပြောရုံးတကောင်ထဲတယ်လမ်းတော့လောက်ဒီဆိုင်မှာတို့ခင်းနေတယ်ကိုရောင်းစီရောများဒီကံပါလေးဆွဲကြည့်အဲ့စားလိုက်အောက်အဲ့နဲ့မှာကျုပ်နေတယ်တဲ့ကျုပ်နဲ့ဇော်နေနဲ့ကျော်ဟာဆိုလို့ဆိုတော့ရနာမည်ကြီးอ่ะဒီခောက်ဆွဲနာမည်ကြီးတယ်တုံရန်ခောက်ဆွဲတယ်အဲ့ပါမိုးပါပစုံရယ်ကျုပ်ပါဟိုရောမဇ္ဇပါ
တုံညာရတာတော်လေးမိုက်မိုးလေးစားကြည့်အားတော့မပါတော့ဟောပါမိုးပဲတယ်ဟောအသားပါတယ်စက်သားလေးပါတယ်အဲ့ဒါကျွန်တော်ဆက်စားရတော့